Hi BB family အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ August 13ရက်နေ့လည်ခင်းသတင်းတပုတ်အနေနဲ့ပေါ့နော်ကျွန်တော်တင်ပြပေးချင်တဲ့ဗီဒီယိုကတော့နောက်ဆုံးမှာကျွန်တော်ကြည့်ရမှာကတော့တကောင်းမျိုးနတ်လန်မျိုးတောင်သာမျိုးတွေစိုးအောင်သွားပြီဆိုတဲ့သတင်းကောင်းကိုပြောထားတယ်ဆရာလူမြင့်ကျော်ရဲ့ရဲဘော်ရှန်လီရဲ့ဗီဒီယိုရဲ့နောက်ထပ်ဒီဝေယသူ950နဲ့ပေါက်ဂရုံးတို့ပေါ့နော်ဖန်ဝရန်ထုတ်ပေါ့နော်တိုက်တွန်းထားတယ်ဆိုတဲ့သတင်းလေးကိုကျွန်တော်ကြည့်ရဖြစ်ပါတယ်နော် Okay သူတို့သတင်းတွေမကြည့်ခင်မှာအရင်ဆုံးခစ်တစ်ကတက်လာတဲ့သတင်းသုံးပုဒ်ကိုကျွန်တော်ရေသွားကြည့်လိုက်အောင်နော်မန္တလေးတိုင်းသပိတ်ချင်းမြို့နယ်အတွင်းမှာရှိတဲ့တကောင်းမြို့ကို PDF ပူပေါင်းတပ်တွေကအပိသက်သိမ့်ပိုက်လိုက်ပြီလို့ NGO ကာကွယ်ရေးဝန်ကြီးဌာနရဲ့သတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။အော်ဂူလာ12ရက်နေ့ဖြစ်တဲ့မနေ့ကပဲအကြပ်ဖက်စကောင်းစီတပ်အင်အား100ဝန်းကျင်လောက်သာကျန်တော့တဲ့တကောင်းမြို့ကို PDF ပူပေါင်းတပ်တွေကအပိသက်တိုက်ခိုက်သိမ့်ပိုက်လိုက်ပြီ။စစ်ကောင်းစီတပ်သား3မှန်းတွေလည်းအရှင်ဖမ်းဆီးရမိထားတယ်လို့လက်နက်ခဲရဲ့အမြောက်များကိုလည်းသိမ်းဆီးရရှိထားတယ်လို့ဆိုပါတယ်။လက်ရှိမှာတော့တကောင်းမျိုးကိုတော်လည်ရစ်တက်တွေကအပိသက်ထိန်းချုပ်လိုက်ပြီးမြို့ပေါ်မှာဟိုကက်ဒီကက်လောက်နေတဲ့စစ်ကောင်စီလက်ပါစီပြူစော့တီတွေလည်းအကုန်လုံးထွက်ပြေးကုန်ကြသလိုဟိုကက်ဒီကက်ဖွဲ့လည်းမရှိဘူးဆိုင်ရကနေအတိအကျထုတ်ပြန်ပါလိမ့်မယ်လို့တော်လည်ရင်သတင်းရင်းမြစ်ကပြောထားပါတယ်ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကလည်းတရုတ်ရင်းနှီးမြှုပ်နှံမှုတကောင်းနီကယ်စက်ရုံကို PDF ပူးပေါင်းတက်တွေကသိမ်းပိုက်ထိန်းချုပ်ပြီးတဲ့နောက်အဲဒီတကောင်းနီကယ်စက်ရုံအတွက်တရုတ်နိုင်ငံကပါ NG အစိုးရကိုဆက်သွယ်ဆွေးနွေးမှုတွေရှိလာခဲ့သလိုအခုခါမှာတော့တကောင်းမြို့တစ်ခုလုံးကို PDF ပူပေါင်းတက်တွေကအပိသက်သိမ့်ပိုက်ရရှိသွားပြီလို့သိရပါတယ်ခင်ဗျာ။ကဲသတင်းကောင်းလေးနော်။တစ်ဆက်ထဲမှာပဲမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ကအဖိနှိတ်ခံမြန်မာပြည်သူလူထုတရက်လုံးလိုလာတဲ့နိုင်ငံရေးရည်မှန်းချက်တွေအကောင့်ထဲပေါ်လာစေရေးအတွက်တသွေးတဲ့တသားတဲ့အတူတူရှိနေမယ်လို့ဩဂုတ်လ12ရက်နေ့ဖြစ်တဲ့မနေ့ကပဲတရားဝင်အသိပေးထုတ်ပြန်လိုက်ပါတယ်။လက်ရှိ2029စစ်စင်ရေးနဲ့အတူမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ကိုထောက်ခံအားပေးကြတဲ့အဖိနှိတ်ခံမြန်မာပြည်သူလူထုတရက်လုံးကိုလည်းလေးလေးနက်နက်ကျေးဇူးတင်ရှိတဲ့အကြောင်းကိုထုတ်ပြန်ချက်ထဲမှာဆိုထားပါတယ်။ဒါအပြင်မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့အနေနဲ့လက်ရှိစစ်စင်ရေးရည်မှန်းချက်လက်ကျန်တွေနဲ့အတူအဖိနှိတ်ခံမြန်မာပြည်သူလူထုတရက်လုံးလိုလာတဲ့နိုင်ငံရေးရည်မှန်းချက်တွေကိုအကောင့်ထဲပေါ်လာစေဖို့အတွက်တသွေးတဲ့တသားတဲ့အတူတူရှိနေတဲ့အကြောင်းကိုလည်းပြည်သူလူထုကိုထက်မှန်အသိပေးအပ်ပါတယ်လို့ညီနောင်မဟာမိတ်သုံးဘွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်ရှိကိုကန့်တအန်းနဲ့အရကအဖွဲ့ဇီးတို့ပါဝင်တဲ့ညီတော်မဟာမိတ်သုံးဘွဲ့ရဲ့2029စစ်စင်ရေးနဲ့အတူရရှိလာတဲ့အောင်မြင်မှုတွေမြို့သိမ်းတိုက်ပွဲတွေအပေါ်ဂုံပြူလွှာတွေပေးပို့လာကြတဲ့အဖွဲ့ဇီးအသီးသီးနဲ့ဂုံပြူစကားပါပေးကြတဲ့လူပုဂ္ဂိုလ်အသီးသီးကိုလည်းအထူးကျေးဇူးတင်ရှိပါတယ်လို့ညီတော်မဟာမိတ်သုံးဘွဲ့ကထုတ်ပြန်ချက်မှာထည့်သွင်းပြောဆိုထားပါတယ်ခင်ဗျ။ကဲဒီတကချင်းပြည်နယ်ဘက်မှာတော့ဟာကာတန်တလန်လမ်းပေါ်မှာရှိတဲ့အကြံဖက်စစ်ကောင်စီတပ်စခန်းကိုချင်းတော်လန်ရေးတပ်တွေကတပ်မှန်သိမ်းပိုက်လိုက်ပြီ။ချင်းပြည်မှာလည်းခြားတယ်နော်။စစ်ကောင်စီတပ်သားမလာအောင်10လောင်းနဲ့အတူလက်နက်17လက်ကိုပါသိမ်းဆီးရရှိခဲ့တယ်လို့စီတဲ့ဟာကာတပ်ဖွဲ့ရဲ့တာဝန်ရှိသူတူကရင်ကုန်ခေတ်တစ်ကိုပြောပါတယ်။အော်ဂိုလာ12ရက်နေ့ဖြစ်တဲ့မနေ့ကပဲဟာကာတန်တလန်လမ်းမပေါ်ကဟာကာမြို့နယ်တီမြင့်ချောင်းကြားမှာရှိတဲ့အကြံဖက်စစ်ကောင်စီတပ်စခန်းကိုချင်းတော်လန်ရေးတပ်တွေကအပိသက်တိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲအတွင်းစကနေမှာစစ်ကောင်စီတပ်သားမသာအလောင်း10လောင်းနဲ့အတူလက်နက်17လက်နဲ့ခဲယံတွေကိုပါတင်စီရရှိခဲ့ပြီးလက်ရှိမှာလည်းနောက်ထပ်ကြံ့နေသေးတဲ့စစ်ကောင်စီတပ်စခန်းတွေကိုချင်းတော်လေးပူပေါင်းတပ်တွေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လဲစီတဲ့ဟာကာတပ်ဖွဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျကဲဒါတော့ချင်းပြည်နယ်သတင်းဖြစ်ပါတော့အဲ့တော့တိုက်ပွဲတွေပေါ်ဆောင်ပြီးတော့အောင်နိုင်တာလည်းတကယ်ပဲဒီကနေဂုဏ်ပြုပါတော့ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဝီယက်တူပေါက်ဂရုံး950ဆရာတော်တွေကိုသူတို့တွေကိုပေါ့နော်ဖမ်းဆီးဖို့စာပြီးတော့တိုက်တွန်းထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်တစ်ချက်လောက်ကြည့်လာနော်တန်ကမာနာရေကဟေးသူလားတာရဏာနဲ့မလင်ရောညီတာတွေလှုပ်လာတဲ့ဟေးဆိုရင်ထိထိရောက်ရောက်အေးအေးယူနိုင်ဖို့ဟေးဆိုပြီးတော့ဒါဖွဲ့စည်းထားတာပေါ့ဘွာတော်ကတို့တော့လက်နက်တွေကိုင်းနေတယ်ပောက်ကိုတော်တို့ဟေးဆိုရင်လည်းတက်ဖို့တွေဖြတ်ဖို့တွေတောင်းမဲလို့ပြောနေတဲ့ပြည်သူကိုပြစ်ချမယ်ဆိုတဲ့ခလုတ်တွေမနေသေးဘူးလားဟေးဆိုတာတွေပြောနေတာတွေဟာမီဒီယာတွေပေါ်မှာအကုန်လုံးပြုပြင်နေတယ်ရတာဝေဒသူလည်းအခုဒါထွက်လာပြန်ပြီဘွာတော်တို့ဟေးဆိုတော့ဝေဒသူရဲ့တပည့်တွေပါအခုဒါသူတို့စစ်တပ်တွေတရင်လိုက်တွေပြုတ်လာတဲ့ခါကျတော့သူတို့အာမေအာမေရနဲ့မင်းအောင်နိုင်ကိုထွက်ပြီးတော့ပြောလာတာတွေကိုဦးဇင်းတို့တွေ့လာရပါကျိုးတော်လည်းပဲဒီတန်ခမ်းနာရကဒါကိုမသိကြိုးကြုံပြုတ်ပြီးတော့နေတယ်ဟေ့ဆိုတာလုံးဝကိုမဖြစ်တဲ့ကိစ္စပါအဲ့တော့တန်ခမ်းနာရကဆိုတဲ့ယာရူးကြီးတွေတော့ငါတို့ယူထားမယ်ဒီယာရူးကအပူဇော်ခံတဲ့လူကံဖို့ပဲဟေ့ဆိုနေတယ်ဒါပေမဲ့တန်ဆက်ဆရာကောင်းပါကိုယူထားတဲ့ယာရူးဟေ့ဆိုတာသာဒနာတော်နဲ့မလျော်တာတွေကိုထိထိရောက်ရောက်အေးအေးယူပါပါယန်းတန်ခါဟေ့ဆိုတာအာဂရိတရား၄ပါးကင်းစင်ရမဘာသာအဖွဲ့ကို2014ခုနှစ်မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီး NLD ဆိုအပ်လက်ထက်2019ဇူလိုင်လမှာတရားဝင်ဖွဲ့စည်းဖြစ်ကနေရပ်ဆိုင်ခံခဲ့ရပါတယ်
မဘာသာအဖွဲ့ဟာဆီယနာရှင်တွေရဲ့နိုင်ငံရေးမှာလူမျိုးရေးဘာသာရေးကိုအသုံးချနိုင်မှုရည်ရွယ်ချက်နဲ့ဖွဲ့စည်းခဲ့တဲ့အဖွဲ့ဖြစ်ပြီးတရားဝင်အဖွဲ့စည်းဖြစ်ကရပ်ဆိုင်ခံခဲ့ရပေမဲ့ဘာသာရေးအစွန်းရောက်လှုပ်ရှားမှုတွေကိုဆက်လက်ပြုလုပ်ခဲ့တဲ့အဖွဲ့စည်းဖြစ်ပါတယ်။မဘာသာကိုယ်တော်တွေကတော့သူတို့ကတော့ပြုပြင်ပြောင်းလဲသွားမှာမဟုတ်ဘူး။ဘာသာရေးမှိုင်းနေတဲ့မှာမှိုင်းမိပြီးတော့မှဒီမှိုင်းနုံနေမှာပဲနစ်နေကြပြီပေါ့နော်။ပြောမယ်ဆိုလို့ချင်းတော့လူချင်းမှုလောဘတဏှာရမက်တွေရဲ့နောက်မှာပဲလိုက်နေကြတော့ပေါ့နော်။မြတ်ဗုဒ္ဓကလည်းအရှင်ကြီးမိန့်ထားတာရှိတယ်ဗျ။ယဟန်တွေမှာလမ်းနဲ့လမ်းရှိတယ်ပေါ့နော်။နိဗ္ဗာန်ကိုသွားမယ်လမ်းကိုလိုက်ရင်ဒီလလဘကိုရရှိရလမ်းကိုစွန့်ရမယ်။လလဘရရှိရလမ်းကိုလိုက်မယ်ဆိုရင်နိဗ္ဗာန်လမ်းကိုစွန့်ရမယ်ဆိုတော့ဘုရားလမ်းနဲ့တွေချထားပြီးသားမဘာတတွေဟာသူတို့လလဘရရှိဖို့အပူဇော်ခံလို့မှုနောက်တစ်ခုကကြော်သောလို့မှုဆိုတဲ့ဒီလဘတက္ကာရာဒီလောကနောက်ကိုကောက်ကောက်ပါအောင်လိုက်သွားတဲ့အခါမှာသူတို့ရဲ့နှလုံးသားထဲမှာလုံးဝမတော့မငြိမ်းတော့ဘူး။အငြိမ်းတဲ့လုံးဝမှမရှိဘူး။သူတို့တန်ခါစံတန်ဘိုးမှာကညီမိကိုကိုငြိမ်းချအောင်ကြင်ရမယ်။အဖွင့်ရတော့နိဗ္ဗာန်အကျိုးငါကြင်ရမယ်လို့ပြောတာပဲ။ကဲဒါတော့เนาะဒီဝေရသူပေါက်ကရုံးနဲ့950ကိုဒီဖမ်းရဖမ်းဖို့ပေါ့เนาะတိုက်တွန်းထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်ဆုံးမှာတော့ဒီမြို့သုံးမြို့ပေါ့เนาะတကောင်းနတ်လန်တောင်တာဆိုးအောက်သွားတဲ့တဲ့နဲ့ပတ်သက်ပြောထားတဲ့ရဲဘော်ရှယ်လင်းနဲ့ဒီဆယ်လီမစ်ကျော်ဗီဒီယိုဖိုင်ကျွန်တော်တွားပြီးမှကြည့်ကြည့်လာအောင်เนาะဒီလူကဘာကိုတက်လိုက်စကားပြောအောင်ရှမ်းမြောက်ကတော့တိတ်ပိုက်ထိန်းချုပ်ပြီးသားဖြစ်တဲ့အတွက်မြောက်ပိုင်းညီတော်သုံးဖွဲ့တဲ့စကားပြောအောင်ဖြစ်အဲ့တော့အပိုင်း၄ပိုင်းရှိပါတယ်မြို့ပေါင်း22မြို့ရခိုင်မကွေးမန္တလေးရှမ်းမြောက်အပိုင်း၄ပိုင်းမှာအပိုင်းနှစ်ပိုင်းကတော့တရားရခိုင်တို့တေချာသွားပါပြီတရုတ်ကသူ့အချိုးစီးွားတဲ့သူ့ရဲ့ဓာတ်ဝိပိုင်လိုင်းကြီးဆက်လက်လေပတ်နိုင်ရေးအတွက်တိုင်းသာအီအောင်တက်များနဲ့စကားပြောရမှာဟုတ်မေမကွေးတိုင်းဟာဆိုရင်လည်းခုနစ်ဆယ်ရာခိုင်လောက်ထိရရှိရရှိတော့တိုင်းကိုရတာပေါ့တောင်ကြီးပိုင်လိုက်အဲ့တော့မန္တလေးတခုတော့ကျန်ပါအဲ့တော့ကျွန်တော်တို့ကတောင်ကြီးပိုင်လိုက်ကြီးကိုဖောက်ခွဲလိုက်ဆိုတော့စကားတွေကတော့ခဏခဏကြာကျွန်တော်တို့ကဖောက်ခွဲမှာပေါ့ထိမ့်ချုပ်တာဖြစ်ပါတယ်ထိမ့်ချုပ်ပြီးတော့တရုတ်နိုင်ငံရဲ့အကျိုးစီးပွားတွေကိုကျွန်တော်တို့မထိခိုက်ဘူးခမားကတော့ဘာပြန်ပေးမှလဲဘာလို့ပေးမှလဲဆိုတော့နိုင်ငံရေးတော်လည်းအေးဆိုတော့ pay you giving တဲ့ပြည်သွားကြရဖြစ်တဲ့အတွက်တောင်းဒီကယ်ဆက်ရုံကိုတိမ့်မယ်ထိမ့်မယ်လောက်တော့အောင်ကျေးရီစီမံကိန်းကိုတိမ့်မယ်ထိမ့်မယ်တရုတ်ကတော့တမွေကြီးတဲ့ pipeline ကြီးကိုတိမ့်လိုက်မယ်ထိမ့်လိုက်မယ်ဆိုရင်တော့တရုတ်ရဲ့သဘောထားကတော်လည်းအပေါ်မှာအတော်စိတ်ညွတ်လာပြန်ရှိပါလေလို့ကျွန်တော်ယူဆထုတ်တာဒါတော့ကျွန်တော်တို့မဟာဗျူဟာမြောက်စင်စားချက်တွေကျွန်တော်တို့မိထားလို့မကြောက်ရန်လူလက်နဲ့ကိုလက်နဲ့နေရန်လူလက်နဲ့ကိုလက်နဲ့ဆိုလာဆိုလာနဲ့ရက်ထားနေရယ်ရန်လူရင်းမြစ်မှန်မြပို့ရင်းမြစ်ဖြစ်ကြပဲရန်လူဝင်ဝေးမှန်မြကိုဝင်ဝေးဖြစ်လာဆောင်ရွက်ကြရဖြစ်ပါအဲ့တော့ရန်လူရင်းမြစ်ဆိုရယ်ရန်လူဝင်ဝေးရှာပွေပေးနေတဲ့လုံငန်းတွေတိမ့်ပတ်ထိန်ချုပ်ကြရဖြစ်ပါဖြည့်စည်းရမှာမဟုတ်ဘူးတော့ထိန်ချုပ်ပြီးတော့စာချုပ်တိချုပ်မယ်အခုဝင်မတမရတော်လည်းထက်စီးဝင်တော်လည်းပေါ်ပါစိတ်နေတော့မပြင်းပါနဲ့ဆိုတဲ့စကားမျိုးပြောကြရတာအမှန်ပြောစဉ်းစားချက်ဖြစ်ပါတော်လည်းဟာလမ်းမကိုင်းတိုက်ပွဲတစ်ခုတည်းတည်းတရားရဟန်တော့အောင်မြင်မှုကိုရရှိမှာမဟုတ်ပါဘူးလမ်းမကိုင်းတိုက်ပွဲဒီကဲအင်မတန်လိုအပ်တဲ့လိုအပ်ချက်တစ်ခုဖြစ်တယ်လို့တစ်ဖက်မှာအတွေးခေါ်လက်လက်တွေတက်ဆင်ကြဖြစ်နိုင်ငံရေးယုံကြည်ချက်တော်လည်းယုံကြည်ချက်နိုင်ငံရေးအတွေးခေါ်တော်လည်းအတွေးခေါ်တွေနဲ့စနစ်ပြတည်ဆောက်မှသာဖြစ်ရင်လမ်းမကိုင်းတဲ့လူအုပ်ကြီးမဖြစ်ပဲတော်လည်းတက်တော့တော်လည်းတက်တော့အားဝင်ဖြစ်လာကြပါတယ်။ဒါပါ။အဲ့တော့ရန်သူရဲ့စီးပွားရေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်လည်းခုနပြောတဲ့ရန်သူဝင်ဝင်ကောင်းနေတဲ့လုပ်ငန်းတွေထဲမှာအဓိကတရုတ်နဲ့ဆက်ဆံနေတဲ့တရုတ်ကထုတ်ထားတဲ့လုပ်ငန်းတွေအပေါ်မှာအာယုံဆိုင်ထိန်းချုပ်ဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့လက်ရှိအာဆီယံရဲ့ကမ္ဘာကြီးဟာဒီမှာတွေ့ဦးတော်လည်းနဲ့ပတ်သက်တဲ့ policy တွေကိုတရုတ်ကိုว่าก็อะไรปลาတော့မသိဘူးကျော်ထင်တာပြောတော့တရုတ်က policy ဆိုင်ရာကစားမှုတွေလုံးပြန်ပြည့်တော့တတ်တမန်
ကျွန်တော်တို့ဘာသာရေးလို့ရေးနေတာရရှိနေတာရဲ့ဆက်ချောင်းနေတာဒါအောက်မြင်ကြည့်ဖို့ကျွန်တော်တို့လွန်မှုထားနိုင်မှုခြေလမ်းတွေကတော့အတော့ခီးရောက်မြောက်ပိုင်းတိုင်းဆိုတဲ့ခြေကြီးထွက်လာမြောက်ပိုင်းတိုင်းစစ်ဌာနချုပ်မြစ်ကြီးနာဝိုင်းဝေါ်ဒီတော့ထွက်တော့အဲ့တော့ကြာရေးပဲတက်ဦးလားကချင်းတက်တော်ကတက်အရင်ပဲမြောက်ပိုင်းတိုင်းကိုသိမ်းနိုင်လားအန်ဒီဝိုင်ပြည့်ရတဲ့ပူးပေါင်းတက်တွေ
ဒီတော့ဒီမှာဟုတ်ဒါပေမဲ့သူနဲ့ပတ်သက်ဆက်ချက်တဲ့မိသားစုတိုင်းဝိုင်းဆွေမျိုးဘာညာတကာကောင်းကတော့အဲ့ဒီဗတ်ချမ်းကိုရွှေ့ဖို့ညီနေရတာကိုတွေ့ရလူတွေကဘူးနဲ့နိုင်ငံသားတွေဗီဇာရရတယ်တချို့ကဒူဘိုင်းမှာသွားနေကြတာဒီကာရီဘီယံကျွန်းစုတွေမှာနေလို့ရှိဘယ်နိုင်ငံမဆိုစိုက်ရောက်ဗီဇာနဲ့သွားလို့ရတယ်ဖွေမျိုးရှိပါတော့အာနာရှင်တွေအတွက်ထပ်ပြန်လမ်းတွေငွေနဲ့ခင်းပြီးရှောင်းရကြောင်းကျွန်တော်အလန်းပေးတာဖြစ်ပါတယ်ဆိုတော့ဒီနေ့ကတော့ဒီစနေမှုစုံတရတေယုတ်ပိုင်လိုင်းကြီးကိုတေယုတ်တဘာဝတဝေးပိုင်လိုင်းကြီးကိုကျွန်တော်တို့ထိန်းချုပ်ကြရပါလိမ့်မယ်လက်မတော်တော့ကျင်းဒီစီမံကိန်းကိုတကောင်းတီကလေးဆက်ယုံကဲသူထိန်းချုပ်ကြရပါမယ်ဒါဖြင့်တေယုတ်ရဲ့နိုင်ငံပိုင်ကော်ပိုရေးရှင်းတွေကလုပ်တဲ့စီမံကိန်းတွေကိုကျွန်တော်တို့ထိန်းချုပ်ကြရပါတယ်။ဒါဝေဥတော်ရေးအလဲအပြောင်းအချက်တစ်ချက်ဖြစ်တဲ့ဆိုတဲ့အကြောင်းကျွန်တော်တိတိကျကျသတိပေးလိုက်။ထိန်းချုပ်ပြီးနိုင်ငံသားများလာရောက်ယင်းညုံတဲ့သူတွေဒီကတရုတ်နဲ့ကျွန်တော်တို့အပွေးယူအလဲအထက်တွေဒီတော်လည်းစတင်နေတာဒီကခုထပ်ဖွင့်လိုက်ကြရအောင်ပြောရင်ဒီနေ့ရောအားလုံးပုံမှန်တစ်ဆက်နေကြအတိုင်းပဲ ready 3 2 1 go တကောင်းမျိုးစိုးအောင်နန်းနံမျိုးစိုးအောင်တောင်တာမျိုးစိုးအောင်ပါတော့မယ်ကျွန်တော်ရဲ့မိပါတယ်ကျွန်တော်သတင်းပြောနေတဲ့အချိန်မှာများစိုးအောင်သွားပြီလားမသိဘူးကြာ okay ပါတောင်တာမြို့ကိုမလေးရတဲ့ကကျွန်တော်တို့မြူသိမ့်တိုက်ပွဲကိုဆင်သွဲခဲ့တာကျွန်တော်ရဲ့ဒီပါလေး security တဆွဲထားတဲ့တိုက်နဲ့ဆေးုံနဲ့ yes can တွေးနေမှာရှိတဲ့စုပ်ပြက်နုံချနေတဲ့ကောင်တွေကတော့လက်နဲ့ချခဲ့ရပါပြီဒါပေမဲ့တောင်တာမြို့နဲ့တွင်းထဲမှာရှိတဲ့လေးမျက်နှာပြားပေါ်မှာရှိတဲ့ခိုးယူတိုက်ကတော့ရှုံးမဲမဲပြီးတော့ခံပစ်နေရတဲ့ဆိုတော့မကြာခင်မှာလဲပဲစုံပြတ်သက်ဖွာလန်ပြီးတော့ဝေစီရဲကိုအတွင်းကိုတူးပြီးတော့ဆင်းရမယ်အခြေတွေကိုကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေပုံဖော်ပြီးတာပါမနေ့ကလည်းကျွန်တော်တို့ပြောပြီးသားကျွန်တော်တို့ကတော့လုတ်ဆရာရှိတာကိုပြပြတတလုတ်နေပါတယ်ကျွန်တော်ကပြပါတယ်ဟုတ်ကဲ့ပါကျွန်တော်တို့နမ်လန်မျိုးကိုလဲပဲတီဘောမျိုးနဲ့အတူမတိမ်မီးလीပေါ့ဗျာစိုးရောက်ဖို့အတွက်စူးစမ်းခဲ့တာတော့ကျွန်တော်ရပြီးပါတယ်အဲ့တော့ကျွန်တော်သတင်းပြောနေတဲ့အချိန်မှာဆိုးအောက်သွားရင်လည်းကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါတောင်းတာမြို့ကိုတော့ကျွန်တော်ရဲ့မိဘတွေသိရှိပြီးတာဖြစ်မှာပါဗျာအချို့သောသတင်းရင်းမြစ်တွေမှာလည်းထပ်ထားရှိပါတယ်တောင်းတာမြို့မှာရှိတဲ့ငွေပိုက်လိုင်းအဆောင်ခွေးဆောင်တွေပေါ့အဆောင်ခွေးတွေပေါ့ gas pipe line ကြီးကိုစောင့်နေတဲ့ခွေးတွေကိုတုတ်တင်ရှင်းလင်းအမုတ်ချိတ်အမှတ်တစ်စွတ်ကျဲဈေးုံမှာရှိတဲ့စွတ်ကျဲဆက်ယုံစွတ်ကျဲဆက်ယုံမှာရှိတဲ့ကျမဖက်စစ်ခွေးကောင်လေးတွေကိုလည်းပဲနိုင်လံမှုတ်ကျိတ်နေတော့ဖိမ့်ပြောင်းအောင်ပြေးသွားပြီလို့ကျွန်တော်တို့သတင်းတိကျရရှိထားပါတယ်။တောင်တာမြို့နယ်တွင်းမှာရှိတဲ့အချိန်ကဘာဆိုလာညာဆိုလာဆိုတဲ့ကြံဖို့အဖွဲတွေစစ်ဘောမအဖွဲတွေတပ်မိသားစုတွေကလည်းပဲကို့ထမိန်ကို့ဆိုးတော့မနိုင်တော့ပဲတဲ့ခွေးပြေးဝပြေးပြေးသွားတယ်လို့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ညီကိုတွေကကျောဆူရင်းပြဖို့ထားပါတယ်ကျွန်တော်ပါတယ်တောင်းတာမြို့ပပတ်လေးကိုကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဝင်းရပိတ်ဆို့ထားပါကြောင်မနေ့ကလည်းစိုးအောင်မြို့တွေပြောရတယ်တကယ်ကိုအာရ1000ကိုပေါ့ဒီကနေ့24နိုင်အတွင်းမှာနောက်ထပ်မြို့တွေကိုဘလိုမျိုးတိုက်ခိုက်သိမ်းပိုက်ခဲ့တာလဲရဲဘော်ရှမ်းလေးရမေးစရာတွေမေးဖို့ရှိပါကျွန်တော်တို့ပြင်ဆင်ပြီးသားပါကျွန်တော်တို့စုဖွဲ့ပြီးသားပါကျွန်တော်တို့ဆုံးဖြတ်ပြီးသားပါလို့ကျွန်တော်ရဲ့မိဘနဲ့ရေဖို့ရစ်ဖက်ပြီကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါနောက်ထပ်အခုပြောချင်ပါသေးတယ်အဲ့ကတော့ပြည်သူကာကွယ်ရေးတပ်ဖွဲ့မန်လေး PDF နဲ့အတူတူရှမ်းစစ်စစ်ရေးမှာပါဝင်ခဲ့တဲ့ကျွန်တော်တို့တပ်ဖွဲ့ဝင်နေတဲ့ကျွန်တော်ရဲ့မိဘတွေကိုမိတ်ဆက်ပေးချင်ပါတယ်ဟုတ်ကဲ့ပါအဲ့ဒါကတော့ကျွန်တော်တို့ပူပေါင်းစစ်စစ်ရေးတွေမှာဗာမိတ်တပ်ဖွဲ့ဝင်တွေအတီးနဲ့ပူပေါင်းခဲ့တဲ့တပ်ဖွဲ့ဝင်တွေကတော့ကြောက်စဲခရိုင်တရင်ရင်ကြံခိုင်တရင်မရရတက်ဖွဲ့ဝင်နေလဲပါပါသေးတယ်ယူဘိုခိုင်တရင်ရေးစကြိုခိုင်တရင်ဝက်လက်ကတက်ဖွဲ့ဝင်နေလဲပါသေးတယ်ကျွန်တော်ရင်မိပါတယ်
ပြီးတော့စင်ကိုင်းတော်လိုင်းရဲ့တပ်ဖွဲ့ဝင်တွေတလုံး PDF ပြီးတော့တမူး PDF ဆိုတော့ဒီချင်းတွေကိုကျွန်တော်ရဲ့ညီကိုတွေရဲ့ဘော်ချစ်ပတ်တွေဒီပါတွေကိုကျွန်တော်ပြောရဲဆိုတာကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကအခုလိုမျိုးပူးပေါင်းပြီးတော့ကျွန်တော်တို့လူငယ်တွေလှုပ်ဆောင်မှုတိုင်းကရာရာကိုကြော်ဖြတ်နိုင်တဲ့အကြောင်းကိုကျွန်တော်အခုတသိနေတကွာပြောခဲ့ကြည့်ပါစေဆိုရင်ဒါပြည်သူ့ကာကွယ်ရေးတမတော်မန္တလေးကဒေဗစ်တရားဝင်ထုတ်ပြန်ထားတာကိုတွေ့ရမှာဖြစ်ပါတယ်ကဟုတ်ကဲ့ကျွန်တော်လူငယ်တွေဘာကြောင့်မစည်းလုံးနိုင်ရမှာလဲကျွန်တော်လူငယ်တွေဘာကြောင့်မလုံနိုင်ရမှာလဲကျွန်တော်လူငယ်တွေကိုဘယ်သူတားဆီးရဲလဲကွာကြီးကတော့လက်ပိုင်ကြကွာကြီးကတော့နိုင်ငံဒီမိုကရေစီပွင့်လို့ပြီတကယ်ကိုဥပကနိုင်ငံကြီးတွေတော့မှကျွန်တော်တို့ပြည်သူ့ကဝေးတစ်ဖွဲ့ဝင်လူငယ်တွေကိုကြည့်ပြီးတော့ဟာကနေဟင်းကနေตั๋วสิจ้อยมีบ่าโหลหั่นนี่อุ้มแท้เลยอะยังเฉิงน้ออ่ะหาลุ้มๆไม่อยากบ่าวนี่ป้อง90จ่อจ๋าอีสอกแค่เด้สิทธิ์ยังงาตั้งจ่อสิบ่าเลยสู่เด้พี่รออ่ากว่าสิมีเล่นๆตะสินท้าบ่าเด้สู่เด้ตูรี่กูบ่าเล่นๆบ่าไม่สิเบ้เน่0กว่าก็นี่ซะพี่รอตูมีเลียนี่ซะพี่รอ4กว่าดองป่าตีเนาะจ้อยมีบ่าเลยหั่นนี่ตีล่ะไม่ตีจ้ารัสเซียก็รัสเซียก็กองนี่ลาတော့ဒီဘက်ကဂျမှုကြီးကရှင်းပြလာတယ်ကျွန်တော်တို့လေးกว่าလေးကိုင်ပြီးတော့သူတို့တွေဒီလေးกว่าနဲ့ပြစ်တယ်ဟုတ်ကဲ့ပါလေးกว่าနဲ့ပြစ်ခဲ့တဲ့ငါတို့အညာသားတွေတူမီနဲ့ပြစ်ခဲ့တဲ့ငါတို့ရဲ့ချင်းကညီကိုတွေဝချောနဲ့ချက်ခဲ့တဲ့ငါတို့တည်ရင်တိုင်းရင်းသားတွေဆိုတော့ဒီချင်းတွေမှာကျွန်တော်တို့ရဲ့ဒီဝူတော်လည်းရှိဘူးကွာချက်ချက်ကစစ်အာဏာရှင်အောက်မှာနေနေတဲ့ပြည်သူတွေအကုန်လုံးကပါလက်ခုပ်အောပါတယ်လို့ညံပြီးတော့ထိုင်ကြည့်နေရတယ်ချင်းဆိုတော့ဒီချွေနွေမှာပြည်မှုအတွက်ပြင်ဆင်နေတဲ့တိကျတယ်ကျွန်တော်ပြောချင်တယ်ကျွန်တော်မိဘတွေလည်းကျွန်တော်ကိုဆက်သွယ်ပြီးတော့တင်ပေးဖို့နိုင်ပါလေတော့ဆိုတော့လက်ရှိအချိန်မှာကျွန်တော်တို့တက်ခွေးမိသားစုဝင်တွေနဲ့သားသမီးအယောက်300ကျော်ဟာဖျားဘူးသွားမယ်ဆိုတဲ့ခေါင်းစဉ်အောက်မှာလေရင်ကြီးစီးလို့ပြေးဖို့ပြင်ဆင်နေပါကြောင်းစဉ်းစားကြည့်ပါဦးကျွန်တော်ရပြီပါဒီလိုမျိုးကျွန်တော်တို့လက်ရှိစစ်မှတ်ဖြစ်နေတဲ့အချိန်မှာဒီလိုမျိုးတော့တောင်းနေဖြစ်နေတဲ့အချိန်မှာဖျားဘူးသွားမယ်ဆိုတော့ယုံကြည်စင်စရာမြတ်ကောင်းနေလို့လားဒါပေမဲ့လည်းသူတို့ကဖျားဘူးသွားမယ်ဆိုတဲ့ခေါင်းစဉ်နဲ့စစ်ခွေးသားသမီးတွေအကုန်လုံးစစ်ခွေးမိသားစုတွေအကုန်လုံးရောက်300ကျော်ဒင်းကြီးစီးမှုထွက်ခွာဖို့အတွက်ပြင်ဆင်နေပါတယ်လို့သတင်းတွေရရှိထားပါတယ်ကျွန်တော်ရဲ့မိဘတွေဟုတ်ကဲ့ပါလက်ရှိအချိန်တွေကတော့ကျွန်တော်ရဲ့မိဘတွေနေစဉ်ကြားနေတဲ့အတိုင်းပါပဲဗျဟုတ်ကဲ့ပါဒါကြောင့်ကျွန်တော်တို့ဒါပေါ်တော့လက်ရှိတိုက်ပွဲမှာကျွန်တော်တို့ပြည်သူနဲ့ကျွန်တော်တို့ပြည်သူတပ်ပြည်သူကဝေးတပ်ဖွဲ့ဝင်လူငယ်တွေရဲ့ပူးပေါင်းထားတဲ့အာပဲခွေးမမခံနိုင်လို့ဘယ်ဘွားမှလည်းမခံနိုင်လို့ဘာမှတားဆီးလို့မရတဲ့အခြေအနေကိုကျွန်တော်ဒီဆက်ခဲ့ခြင်းဖြစ်တယ်ဟုတ်ပြီကျွန်တော်လည်းမိပါတယ်ကျွန်တော်ဒီကုန်းချုပ်ကြီးတော့ချစ်တယ်ကျွန်တော်လက်ရှိတော်လန်ကြီးကအဆုံးသက်လိုက်ပွဲအဲ့ဒီအဆုံးသက်ဆိုတာဘာလဲဆိုအာနာရှင်မှန်တဲ့အကုန်လုံးကိုဥထောင်လို့အကြစီရဘယ်ချိန်ဘယ်ဖြစ်မှာပဲဖြစ်ဖြစ်ဘယ်အာနာရှင်ဘလို့မျိုးဥထောင်လာမလဲရှင်းမြအာနာရှင်တွေအကုန်လုံးကိုဥထုံးမယ်ပွဲน้องเชมางาก็တော့เบบุจูจีရဲ့ตางาก็တော့เบตมราจีရဲ့ตูงาก็တော့เบลูจีရဲ့ตูงาก็တော့เบวินจีရဲ့ตาตมิโซပြီးတော့လုံငန်းတွေဟာလာကျွန်တော်တို့ပြည်သူကိုဖိနှိပ်တာတွေပြီးတော့တရားစီရင်ရေးတွေမှာလဲပဲလက်ကလုံးကြလို့ကွာတဲ့ကိစ္စတွေကျွန်တော်တို့ရဲ့တောင်သူတွေရဲ့တရားစီတွေကိုလဲပဲအနိုင်ကျင့်ခဲ့တဲ့လုံရက်မျိုးတွေဆိုတော့ဒီချင်းတွေအကုန်လုံးကိုကျွန်တော်တို့ကဥထိုးတဲ့ပွဲအကြောင်းဒီပွဲကကြမ်းလဲကြမ်းမယ်ရမ်းလဲရမ်းမယ်ကျွန်တော်မြင်ပါလားဒါကကျွန်တော်အမှန်တရားကိုပြောနေတယ်ဆိုတော့အချိန်မှကျွန်တော်တို့ပြန်နေပြီးစောက်ကမယ်ကောင်းမွန်ပြည့်စုံတဲ့စနစ်တစ်ခုအတွက်မကောင်းတဲ့အရာမှန်တရားကိုခုထွင်ရှင်းလင်းနေတဲ့ပွဲဖြစ်ပါကြောင်းဒီပွဲမှာကျွန်တော်တို့ပြည်သူမိဘတွေအကုန်လုံးတစ်ခဲနဲ့ကိုဝင်းရံကူညီပေးဖို့မီဒီယိုတက်နိုင်တဲ့ပကတိကိုပါဝင်စင်ွယ်ပေးဖို့ပြီးတော့
ဒီຫນွေဥရဲ့တမိုင်းမှကျွန်တော်တို့အားလုံးရဲ့အမြင်ရေးထိုးထားကြဖို့ကျွန်တော်ပြောချင်တယ်ဒီနေ့ရဲ့ဗီဒီယိုကိုစောင့်သက်ချင်